ကျွန်တော်တို့မြစည်းမ TV ရဲ့ဟာလာအပတ်စဉ်ဆက်သွယ်မေးမြန်းချက်အစီအစဉ်ကနေကြိုဆိုပါတယ်အခုတစ်ခေါက်မှာတော့အာနာသိန်းစက်ကောင်စီကကျင်းပမဲ့ရွေးကောက်ပွဲနဲ့ဆက်ဆက်ပြီးတော့မှအထွေထွေတပိတ်ပေါင်းဆက်ညှိနှိုင်းရေးအင်အားစုရဲ့အဖွဲ့ဝင်တဦးဖြစ်တဲ့ဒေါက်တာလွမ်းဝင်နဲ့ကျွန်တော်ဆက်သွယ်မေးမြန်းသွားမှာဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့ဆရာမင်္ဂလာပါခင်ဗျာဟုတ်ကဲ့မင်္ဂလာပါဗျာဟုတ်ကဲ့ကျွန်တော်တို့မြစည်းမ TV ကိုအခုလိုအင်တာဗျူးပေးတဲ့အတွက်ဆရာကျေးဇူးအများကြီးတင်ပါတယ်ခင်ဗျာဟုတ်ကဲ့ကျွန်တော်လည်းအခုလိုဖိတ်ခေါ်ရတဲ့ကျေးဇူးများအားတင်ပါတယ်ဟုတ်ကဲ့ဆိုတော့ကျွန်တော်ပထမဆုံးခက်တွတ်တူမေးခွန်းတစ်ခုနဲ့ကျွန်တော်ဆက်လိုက်ရှင်ပါတယ်လက်ရှိဒီမြမအနွေဦးတော်လှန်ရေးမြမနိုင်ငံရေးအခြေအနေကဘယ်လိုအခြေအနေဘယ်လိုအနေအထားမှာရှိနေပါလဲဒီမြမနိုင်ငံရေးအခြေအနေနဲ့ပတ်သက်ပြီးတော့ဆရာအရင်ဆုံးဆွေးနွေးသုံးသပ်ပေးပါဦးခင်ဗျာဟုတ်ကဲ့ပါကျွန်တော်တို့ဒီလက်ရှိຫນွေဦးတော်လှန်ရေးပေါ့ຫນွေဦးတော်လှန်ရေးရဲ့အခြေအနေကိုကျွန်တော်တို့တစ်လုံးနဲ့ဖော်ပြရမယ်ဆိုရင်ကျွန်တော်တို့တကောင်းရံအခြေအနေပေါ့တကောင်းရံအခြေအနေကိုရောက်နေတာပါကျွန်တော်တို့အခုဆို2နှစ်ပြည့်ကနေကာလပေါ့တကယ်ကို crisis ဖြစ်နေတယ်ကျွန်တော်တို့မှောက်မှိုက်နေတဲ့ကာလပေါ့ဒါပေမဲ့ကောင်းတဲ့ဘက်ကကြည့်မယ်ဆိုလို့ရှိရင်ကျွန်တော်တို့လက်ရှိစုဖွဲ့မှုတွေအင်တာအားကောင်းတဲ့စုဖွဲ့မှုတွေမှာရောင်းနှီးကိုမြင်ရတော့မဲ့အခွင့်အရေးကျွန်တော်တို့လက်ထဲမှာလက်တကမ်းမှာရောက်နေပြီပေါ့အဲ့တော့ကျွန်တော်တို့လက်ရှိကြုံနေရတဲ့ crisis လက်ရှိကြုံနေရတဲ့ဒီမိုကရေစီကာချာယာဆွေးနွေးငင်းခုန်မှုတွေသူ့အမှန်ကိုယ့်အမှန်ကြားတွေကညှိနှိုင်းမှုတွေဒါတွေအကုန်လုံးကိုကျွန်တော်တို့ကြားတွေကမျှခြေတစ်ခုကိုရှာနိုင်ပြီဆိုတဲ့နေ့ကကျွန်တော်တို့ရောင်းနှီးမြင်ရတဲ့နေ့ပါပဲနိုင်ငံရေးအနေထားကတော့အခုချိန်မှာကျွန်တော်တို့အရှုပ်ထွေးဆုံးနဲ့အောင်မြင်မှုအတွက်လက်တကမ်းအနည်းဆုံးနေရာမှာရောက်နေတဲ့အနေထားလို့ပဲကျွန်တော်တို့သုံးသပ်ချက်ပါဆိုတော့ဒီဆရာဒေါက်တာလွမ်းဝဲတော့အနေနဲ့ဒီ2023ရဲ့အခင်းအကျင်းကိုဘယ်လိုမြင်လဲခင်ဗျ2023ရဲ့အခင်းအကျင်းမှာတစ်ဖက်မှာပေါ့တစ်ဖက်မှာဒီအမျိုးသားညွတ်ရေးအစိုးရပေါ့အမျိုးသားညွတ်ရေးအစိုးရကျွန်တော်တစ်နှစ်စီမံကိန်းတနင်္သီမှာကိန်းလုပ်လိုက်ပြီဒါက NEA project လို့လည်းသူတို့ခေါ်တာပေါ့နော်လက်ရှိဒီနေရာမှာအဆုံးသက်တိုက်ပွဲပေါ့ဒီ2023မှာတိုက်ပွဲအရှိန်ကိုမြင့်မယ်ကျွန်တော်တို့အနည်းဆုံး80ရာခိုင်နှုန်း90ရာခိုင်နှုန်းလောက်ပြီးဆုံးတဲ့အထိကိုတိုက်ပွဲဝင်မယ်ဆိုတော့ဆုံးဖြတ်ချက်တက်တယ်နဲ့တိုက်ပွဲဖော်ဆောင်နေတော့ကျွန်တော်တွေ့ရဒါအင်တာအောက်ကောင်းနဲ့အားလည်းရပါတယ်တစ်ဖက်မှာကျွန်တော်ကအခုနောက်ပြောသူပေါ့လိုက်လျောညီထွေးရှိတဲ့ထိုက်တဲ့နဲ့ပြင်ဆင်မှုတွေလိုအပ်နေသေးတာတွေ့ရဒါမျိုးတွေကိုကျွန်တော်ပြင်ဆင်စီခြင်းနဲ့အဲ့ဒီဟာကိုပြင်ဆင်နိုင်မယ်ဆို2023ရဲ့အနေထားအမြဲတမ်းအကောင်းလာတဲ့နှစ်တစ်ခုဖြစ်နိုင်တယ်။ဒါပေမဲ့အဲ့ဒီဟာတွေကိုတပြိုင်တည်းပြင်ဆင်နိုင်တဲ့အပိုင်းမှာအားနည်းနေသေးတယ်။အရင်ကျွန်တော်တို့စပြီးတော့တိုက်ပွဲခေါ်ခဲ့တဲ့ဒီဒေးပေါ့ဗျာ။အဲ့ဆိုအဲ့လိုတုန်းကလိုမျိုးကျွန်တော်တို့ပြင်ဆင်မှုအားနည်းတဲ့အပိုင်းနေနဲ့ဒီ2023ဖြတ်တမ်းမယ်ဆိုရင်2023ကကျွန်တော်တို့လိုချင်တဲ့အခင်းကျင်းကိုရဖို့ခတ်နိုင်ပါသေးတယ်။အကေအဲ့လိုမဟုတ်ဘဲနဲ့အခုပြင်ဆင်လာတဲ့အပိုင်းအတိုင်းပေါ့နော်ဒီထက်ပိုပြီးအရှိန်ကောင်းကောင်းနဲ့ဆက်ပြင်ဆင်သွားမယ်ဆိုရင်ကျွန်တော်တို့အများကြီးပြောင်းလဲသွားနိုင်တဲ့နှစ်ဖြစ်တယ်။ဘာဖြစ်လို့ဆိုတော့နိုင်ငံတကာအစိုးရတွေမှာလည်းပြောင်းလဲမှုတွေအများကြီးတွေ့ရတယ်။ US မှာသူ့ရဲ့ဥပဒေတွေကိုအတည်ပြုလိုက်ပြီးတရုတ်တို့ရုရှားတို့ဒီအိန္ဒိယတို့ကဒီ UN resolution မှာဂျာနေအမဲတွေဖြစ်စတင်ပြောင်းလဲလာ။ဒါမျိုးတွေကနိုင်ငံတကာစပြီးတော့ပြောင်းလဲလာတဲ့အရေးတွေတွေ့ရတယ်။အဲ့တော့ကျွန်တော်တို့အမျိုးသားညွတ်အစိုးရကအစိုးရတည့်ရဲ့အသွင်ရေးရဲဝုံဝုံနဲ့ဆုံးဖြတ်ချက်ချပြီးတော့တည်တည်ချာချာပြင်ဆင်နိုင်မယ်ဆိုရင်2023ကတော်တော်လေးကိုပြောင်းလဲပြီးတော့တော်လည်ရေးအတွက်အများကြီးချိုးပြတဲ့နှစ်တစ်ခုဖြစ်လာနိုင်ပါတယ်။အဲ့လိုမျိုးပဲမြို့သားညီညွတ်ရဲ့အစိုးရမှလည်းကျွန်တော်တို့ဒီထက်ပိုပြီးတော့ဖွံ့ဝင်တည်တည်ပါဝင်စီခြင်းသေးတယ်။ဒီထက်ပိုပြီးအကောင်းလာစေပါသေးတယ်။ဒီအချက်တွေကိုပြင်ဆင်နိုင်မယ်ဆိုလို့ရှိရင်တော့2023ကတော်တော်အကောင်းလာလိမ့်မယ်။ကျွန်တော်အနေနဲ့ဆိုလို့ရှိရင်တော့မျှော်မှန်းချက်နဲ့ဖြစ်စီခြင်းတဲ့အချက်ပေါ့ဗျာ။မျှော်မှန်းချက်နဲ့ဖြစ်စီခြင်းတဲ့အချက်ကတော့ဒီ2023ကကျွန်တော်တို့တိုက်ပွဲကိုအပိသက်အနိုင်ရတဲ့အနေထားမဟုတ်ရင်တော့မှကိုဘက်ကနေပြီးတော့အသာစီးယူနိုင်ပြီဆိုတဲ့အနေထားအထိကိုတော့ကျွန်တော်ကတော့ရောက်အောင်သွားနိုင်စေချင်တယ်ရောက်အောင်သွားဖို့လည်းစိတ်ဆုံးဖြတ်ထားတယ်ဒါဟာကျွန်တော်တို့တပိတ်စုဖွဲ့တွေကြားထဲမှာရှိထားတဲ့စိတ်ပိုင်းဖြတ်မှုဖြစ်တယ်တန်တိတ်တန်ဖြစ်တယ်ဒါကိုလည်းကျွန်တော်ကဒီနေရာမှာကျွန်တော်ရဲ့မျှော်မှန်းချက်နဲ့အတူတွဲပြီးတော့မှတကယ်နိုင်ငံရေးဥဆောင်တွေရဲ့ဖွဲ့စည်းတွေကိုလည်းတိုက်တွန်းပြောကြားချင်တာပါခင်ဗျာဆိုတော့ဒီအခုအာဏာသိမ်းစစ်ကောင်စီကကျင်းပမယ်2023အထွေထွေရွေးကောက်ပွဲကိုဟာလာတပိတ်မောက်ကြဖို့မပြတ်ပြတ်အောင်ဖြတ်ကြဖို့တော်လှန်ရေးအင်အားစုတွေနဲ့ဒီ UNG ရဲ့ယာယီသမ္မတကြီးကလည်းတိုက်တွန်းထားတာရှိပါတယ်။ဆိုတော့ဒီရွေးကောက်ပွဲကိုမပြတ်ပြတ်အောင်ဖျက်ဖို့အတွက်ဘာကြောင့်အရေးကြီးတာပါလဲခင်ဗျာ။ကျေးဇူးပါ။ရွေးကောက်ပွဲဆိုတဲ့စကလုံးကတကယ်တော့ကျွန်တော်တို့တေချာစဉ်းစားမယ်ဆိုဒီမိုကရေစီရဲ့အနှစ်သာရပေါ့ဗျာ။ဒီမိုကရေစီရဲ့အနှစ်သာရဆိုတော့ကျွန်တော်တို့နိုင်ငံနဲ့ပြန်ကြည့်လိုက်တော့ဘယ်လိုပြောရမလဲတော်တော်လေးကိုမလိုက်ဖက်ဖဲနဲ့လူကြီးစရာကောင်းတဲ့စကလုံးဖြစ်နေတာပေါ့လက်ရှိအနေအထားမှာရွာတွေအကုန်လုံးမီးလောင်နေတယ်လူတွေအကုန်လုံးတေချေနေတယ်လူငယ်တွေအကုန်လုံးထောင်ထဲမှာအသက်ဆုံးရှုံးနေတယ်တေနေရတယ်ထောင်ထဲမှာမတရားကျူးပိတ်ခဲ့ကိစ္စတွေရှိနေတယ်ဒီလိုမျိုးတုတ်တန်တစားနေပါဖြစ်နေတဲ့စကန်ရရွာတွေရှိနေတယ်တနိုင်ငံလုံးနှီးပါစစ်ပေးရှောင်ဒုက္ခတွေခံစားနေရတယ်မြို့ပြတွေမှာလည်းပျော်ရွှင်ခြင်းအောင်ဆောင်နေပေမဲ့ကျွန်တော်တို့မီးမလာတဲ့ဒုက္ခရေမလာတဲ့ဒုက္ခစစ်တပ်ကအချိန်မီးဒီဖက်စစ်စစ်တပ်ရဲ့အကြမ်းဖက်နေတဲ့ဒုက္ခဒီလိုဒုက္ခတွေကြားထဲမှာရွေးကောက်ပွဲဆိုတဲ့စကားလုံးကတကယ်တော့လာလာမမအပ်ဆက်တဲ့စကားလုံးတစ်ခုတော့ဖြစ်နေအောင်ဒါပထမတစ်ချက်ဒုတိယတစ်ချက်ကကြတော့ဒီຫນွေဦးတော်လှန်ရေးရဲ့
စာအုပ်ပိုင်းပြောင်းချင်ရင်စစ်တပ်ကကြီးညာခဲ့တဲ့ကြီးညာချက်ရှိတာပေါ့အဲ့ဒီဟာကိုပြောင်းချလို့ချင်းကျွန်တော်တို့ကဟို2020ရွေးကောက်ပွဲက2008ရဲ့ဒီဖွဲ့စည်းပုံအခြေခံဥပဒေအောက်မှာကျွန်တော်တို့ကျင်းပခဲ့တယ်ဒီ2008ဆိုတဲ့ဖွဲ့စည်းပုံအခြေခံဥပဒေထောင်မှစစ်တပ်ကသူ့အလိုကျရေးဆွဲခဲ့တာကျွန်တော်တို့ဒီမိုကရေစီနှီးချလို့ပြောလို့ရတဲ့ဖွဲ့စည်းပုံအခြေခံဥပဒေလုံးဝမဟုတ်ပါဘူးအဲ့ဆိုတော့အဲ့လိုအလိုကျအောက်မှာတော့မှစစ်တပ်ကမကျင့်တတ်နိုင်ပဲနဲ့ရတဲ့အခွင့်အရေးကိုမယူဘဲနဲ့နိုင်ငံရေးတဲ့ကိုတစ်ခါဝင်ဆော့ဖက်ပြီးတော့မှတကယ်ကိုနိုင်ငံကိုဖျက်ဆီးဖို့အထီကိုကြံလာတာပေါ့ဗျာအဲ့တော့သူကိုယ်တိုင်အာဏာသိမ်းလိုက်တဲ့ဖြစ်စဉ်ပါတယ်ဟိုကတရားမဝင်နေပါဘူးအဲ့တော့နံပါတ်1ကတော့ဒီအကြမ်းဖက်ဖက်စစ်ကိုယ်တိုင်ကတရားဝင်မှုလုံးဝမရှိဘူးသူတို့အာဏာသိမ်းလိုက်တဲ့အပေါ်မှာအာဏာသိမ်းမှုစ조사ခဲ့တဲ့အပေါ်မှာကျွန်တော်2008ရဲ့ဖွဲ့စည်းပုံအခြေခံဥပဒေကလည်းလုံးဝပြက်ပြဲသွားပြီလုံးဝပြက်ပြဲသွားပြီဖြစ်တဲ့အတွက်ကြောင့်မလို့ကျွန်တော်တို့မှာဒီအခွင့်အရေးဒီကျွန်တော်တို့ကောင်းတဲ့ဘက်ကကြည့်မယ်ဆိုလို့ရှိရင်ကျွန်တော်တို့တကယ်ယုံကြည်ခဲ့တယ်ကျွန်တော်တို့တကယ်လိုချင်ခဲ့တဲ့ပင်လုံထဲကဆင်းသက်လာတဲ့ဒီ Federal Democracy ပြည်ထောင်စုစီကိုတွားနိုင်ဖို့အတွက်လမ်းတစ်ခုဖြစ်သွားတာပေါ့ဗျာဆိုးတဲ့ဘက်ကတော့ကျွန်တော်တို့ခီးချောင်းကိုတိုက်ရမယ်ခက်ခက်ခဲခဲတိုက်ယူရမယ်အမြင့်ဆွဲနေတဲ့ပြဿနာတွေကိုလည်းကျွန်တော်နှုတ်ယူရမယ်အဲ့ဒီအတွက်ကြောင့်မလို့ဒီရွေးကောက်ပွဲဆိုတဲ့ကိစ္စကိုစစ်တပ်ကပြောနေပေမယ့်စစ်တပ်ကိုယ်တိုင်ကတရားဝင်မှုမရှိဘူးဒီရွေးကောက်ပွဲဆိုတာလည်းတရားဝင်မှုမရှိဘူးအဲ့တော့ဒီရွေးကောက်ပွဲဆိုတာဖြစ်လာလို့ရှိရင်စစ်တပ်ကဘာလို့တောင်းလို့လောက်ရတယ်လဲဆိုတော့အခုနပြောဆိုပေါ့သူ့ရဲ့ရုပ်မာရက်ဆက်လာတဲ့ဒီအကြမ်းဖက်မှုတွေကိုဖုံးကွယ်နိုင်ဖို့နိုင်ငံတကာကိုငါတို့ဒီမိုကရေစီကိုအနှစ်သာရလေးကိုဒီမှာတိုက်ပြီးတယ်မှာရဖို့ဖော်ဆောင်နေရဆိုတော့ယုတ်တိမတန်တဲ့အရင်လိန်လုံးညလုံးနေပေါ့ဗျာသူလုံနေကြလိန်လုံးညလုံးနေအတိုင်းလုတ်ဖို့ကြိုးစားတဲ့နီးလန်းတစ်ခုသာဖြစ်တယ်အဲ့တော့ဒီထဲမှာကျွန်တော်တို့ကမျောနေလို့မရပါဘူးအဲ့တော့ဆိုရွေးကောက်ပွဲကိုကျွန်တော်တို့ကရွေးကောက်ပွဲလို့ကိုမြင်စရာမလိုပဲနဲ့တရားမဝင်တဲ့စစ်တပ်ကတရားမဝင်တဲ့ဒီပွဲတစ်ခုဖန်တီးပြီးတော့မှနိုင်ငံတကာကိုလိန်မို့ပြစားနေတဲ့ပွဲတစ်ခုသာဖြစ်တယ်ဒါမျိုးကိုကျွန်တော်တို့ကလက်ခံစရာဘာအကြောင်းမှလည်းမရှိဘူး။ထည့်စဉ်းစားစရာဘာအကြောင်းမှလည်းမရှိဘူး။အဲ့အတွက်တော်လိုင်းအင်အားစုတွေပြည်သူတရလုံးဝဒီကိစ္စကိုပြင်းပြင်းထန်ထန်ကိုဆန့်ကျင်ရမယ်။နိုင်ငံတကာအင်အားစုတွေကိုလည်းပြင်းပြင်းထန်ထန်ကိုတိုက်တွန်းရမယ်။ဒါဒီရွေးကောက်ပွဲမဟုတ်ဘူး။ဒါဒီဒီမိုကရေစီမဟုတ်ဘူး။ဒါဒီကျွန်တော်တို့လိုချင်တဲ့အဖြစ်မဟုတ်ဘူး။ကျွန်တော်တို့ရွေးကောက်ပွဲသွားဖို့ဆိုလို့ရှိရင်နိုင်ငံမှာအရင်ဆုံးဒီမိုကရေစီရဲ့နှစ်သာရထွန်းကားဖို့လိုတယ်။တခြားသောကျွန်တော်တို့လိုအပ်နေတဲ့အခြေအနေတွေအများကြီးရှိဖို့လိုပါသေးတယ်။ဒီဟာတွေကိုလည်းကျွန်တော်တို့တမရာကြီးကိုယ်တိုင်လည်းသူ့ရဲ့မိန့်ခွန်းထဲမှာထည့်ပြီးတော့ပြောသွားတယ်။ဆန့်ကျင်ရုံနဲ့မဟုတ်ဘဲနဲ့ကျွန်တော်တို့ဘယ်အချက်လက်တွေကိုကျွန်တော်တို့တောင်းဆိုနေရဲဘာအတွက်ကိုကျွန်တော်တို့တိုက်ပွဲဝင်နေရဲဒီအချက်တွေမရမချင်းမှာကျင်းပတဲ့ဘယ်အရာကမှကျွန်တော်တို့ပြည်သူရဲ့အလိုဆန္ဒနဲ့ကိုက်ညီမှာမဟုတ်ပါဘူးဒီအတွက်ကြောင့်မလို့ကျွန်တော်တို့ရွေးကောက်ပွဲဆိုတာဒီတရားမဝင်တဲ့စစ်တပ်ကတရားမဝင်တဲ့လုပ်ပွဲတစ်ခုသာဖြစ်ပြီးတော့နိုင်ငံတကာကိုအယောင်ပြဖို့ကြိုးစားတဲ့လုပ်ပွဲတစ်ခုသာဖြစ်တယ်အဲဒီအတွက်ကြောင့်မလို့ကျွန်တော်တို့အတွက်ကတော့ဘာမှထူးခြားတဲ့ကိစ္စမဟုတ်ပါဘူးတမိုင်းနဲ့ချီပြီးတော့ချင်းချင်းခါခါလုပ်ခဲ့တဲ့လိန်လုံးညလုံးတစ်ခုလိုပဲကျွန်တော်တော့တုံးသက်ပြောကြပြီးတော့ပြည်သူအားလုံးကိုဆန့်ကျင်မှုတိုက်တွန်းနေပါတယ်။အခုချိန်မှာအာဏာသိမ်းစစ်တပ်ကဟုတ်လားသူတို့ရွေးကောက်ပွဲအတွက်ကြိုးပမ်းနေတာကျွန်တော်တွေ့ရပါတယ်။အထူးသဖြင့်နှစ်ချီလများနှစ်နဲ့ရှိပြီးတော့အင်တာနက်ဖြတ်ထားတဲ့ဖားကန့်ပြီးတော့ပဲသခိုင်းတိုင်းအတွင်းကမြို့နယ်တချို့မှာဒီရက်ပိုင်းအတွင်းမှာအင်တာနက်လိုင်းတချို့ကိုပြန်ဖွင့်ပေးလိုက်တာကျွန်တော်တွေ့ရပါတယ်။ဒါကစစ်တပ်ဟာရွေးကောက်ပွဲအတွက်ကြိုးပမ်းနေတဲ့အချက်တစ်ခုလို့ဟိုကောက်ချက်ချနိုင်ပါတယ်။ဆိုတော့ပြီးတော့စစ်ကောင်းဆောင်မရောက်နိုင်ဟာပြီးတဲ့ရက်ပိုင်းကဟုတ်လားဒီသူပြောတဲ့မိန်ခွန်းတဲ့မှာဒီအနိုင်ရတဲ့ရွေးကောက်ပွဲမှာအနိုင်ရတဲ့ပါတီကိုအာဏာအပ်နှင်းမယ်လို့ပါပါတယ်ဆိုတော့ဒီအပေါ်မှာရောဒေါက်တာလွမ်းဝေရဲ့အမြင်ကဘယ်လိုရှိပါလဲခင်ဗျကျွန်တော်ထင်တယ်ဟိုကျွန်တော်တို့ကတော့ဗျာဟိုတော်လည်ရေးတဲ့ကဟိုထက်တဲ့ဝေလုံနေကြလို့ဆိုတော့အဲ့လိုဟာတွေတွေ့တိုင်းတော့ရီပဲကြီးနေနေတာဗောနော်ရီပဲကြီးနေနေတာဗောခဏခဏကြားရတဲ့ဟိုတိတ်တောင်ကြီးစရာမကောင်းတော့ရိုးဤနေဟာတာတပုတ်လို့တော့ဖြစ်တာဗောအဲ့ဆိုနံပါတ်1ကစစ်တပ်ကရွေးကောက်ပွဲပေါ်ကြိုးစားလာတယ်ဆိုတာဗာလဲဗောအဲ့ဆိုတော့ကျွန်တော်မြင်ပါတယ်ကျွန်တော်တို့ဘေးပတ်ဝန်းကျင်ကြီးလာရင်သူစူးစမ်းနေတာတွေ့ရမှာပါအဲ့ဒါပါလဲဆိုမတရားမှုတွေတိုးမြင့်လာတာပေါ့ဗျာမတရားမှုတွေပုံစံပြောင်းလာတာပေါ့အရင်ကမတရားမှုတွေကပုံစံဘယ်လိုပြောင်းလဲဆိုတော့ရွာတွေဝင်နေမိရှို့လိုက်တယ်တွေ့တဲ့လူတွေကိုဖမ်းသွားတယ်ယောက်ျားလေးတွေအကုန်လုံးကြိုးတုပ်ပြီးဖမ်းသွားတယ်အမျိုးသမီးတွေတွေ့ရဆိုရင်မရေကျင့်နဲ့ကလေးတွေတွေ့ရဆိုကလေးစစ်သားဖြစ်ခေါ်ယူစုဆောင်တယ်ဒါမျိုးတွေကဒါသူတို့လုပ်နေကြလုပ်တည်ပါအဲ့လိုဆိုတော့ဒီအကြမ်းဖက်ဖက်စစ်တပ်ကဒီရွေးကောက်ပွဲဆိုတဲ့အတူရောင်ပွဲတစ်ခုပေါ့လေလုံးဝတရားဝင်မှုမရှိတဲ့ဒီပွဲတစ်ခုကိုလုပ်ဖို့သူကဘာပြောင်းလဲလာလဲဆိုတော့သူ့ရဲ့အကြမ်းဖက်မှုကိုပုံစံပြောင်းလိုက်တယ်ဘယ်လိုပုံစံပြောင်းလဲဆိုတော့ရွာတွေအိမ်တွေမြို့တွေသူတနက်ထောက်လို့ရတဲ့နေရာတွေအကုန်လုံးမှအိမ်တွေပေါ်တက်ပြီးတော့မှမင်းတို့တွေကချူတင်မဲထည့်ဖို့လိုတယ်မင်းတို့စီကတကောင်စင်းတွေအကုန်လုံးပေးအိမ်ထဲမှာလူပဲယောက်ရှိလေအကုန်ထွက်ဒါတွေအကုန်လုံးစီးပေးဆိုပြီးတော့တနက်ထောက်ပြီးတော့လုပ်နေဒါဟာသူတို့ရဲ့ချူတင်ပြစင်မှုလို့သုံးသပ်မယ်ဆိုလို့ရှိရင်လည်းချူတင်ပြစင်မှုပေါ့ဗျာကျွန်တော်တို့မြင်မှာတော့အကြမ်းဖက်မှုတွေကပုံစံအမျိုးမျိုးနဲ့ဖြစ်နေတယ်လို့ပဲမြင်ပါတယ်ဟိုတခြားထူးထူးခြားခြားတော့မတွေ့မိဘူးပေါ့လေအဲ့ဒီခါပေါ်မှာယုံမှားပြီးတော့မှအော်သူတို့စ조사နေပါလားဆိုတော့တန်တရားမျိုးနဲ့ပူးပေါင်းမှု조사နေတဲ့အဖွဲ့အစည်းတွေနိုင်ငံရေးပါတီတွေရှိမယ်ဆိုလဲကျွန်တော်ကတော့ဟိုပြက်ပြက်တသားနဲ့ပဲအညာမခံကြဘူးပြောနေတယ်ပြည်သူနဲ့ဆန့်ကျင်တဲ့ဘက်မှာရက်မယ်ပြည်သူကိုအကြမ်းဖက်နေတယ်ပြည်သူကိုတက်ဖြတ်နေတယ်ဒီမတရားမှုပုံစံပြောင်းသွားရုံလောက်လေးလုံနေတယ်အစိုးဒီ
အချက်ဖက်စစ်တပ်ကိုပူးပေါင်းမယ်ဆိုလို့ရှိရင်ပြည်သူရဲ့အဖြစ်အပျက်တော့တရားပေါက်ခံရမှာပဲပြည်သူဒီအချိန်မှာဘသူ့ကိုမှဒီလွတ်လပ်ဖို့တရားမျှတဖို့တကယ်ဖက်ဒရယ်ကိုရနိုင်ဖို့အတွက်ကိုဘသူ့ကိုမှငဲ့ညာမှာမဟုတ်ဘူးဆိုရယ်စိတ်ပိုင်းဖြတ်ဖို့ကပြည်သူမှာရှိနေပြီသာအဲ့အတွက်ပြည်သူနဲ့ဆန့်ကျင်တဲ့ဘက်မှာရက်ရင်တော့ပြစ်ဒဏ်ခံရမှာပဲအဲ့တော့စစ်ကောင်စီရဲ့ကြိုးပမ်းနေရဆိုတဲ့ဟာကကျွန်တော်အမြင်မှာတော့ကြိုးပမ်းမှုဆိုတာမဟုတ်ပဲねမတရားမှုကပုံပြောင်းသွားတာအကြမ်းဖက်မှုကပုံပြောင်းသွားတာတပ်ဖြတ်မှုတွေပုံပြောင်းသွားတာအဲမလိုက်နာတဲ့မနာခံတဲ့အိမ်တွေဆိုလို့ရှိရင်အကြမ်းဖက်နှိပ်စက်တာရှိတယ်ဒါတွေအကုန်လုံးကကျွန်တော်တို့ဟိုမြေပြင်မှာဆင်းကျင်လိုက်တယ်ဆိုလို့ရှိရင်ရှင်းရှင်းလင်းလင်းကိုမြင်ရပါတယ်ဒီနေ့ဒီအချိန်ထိစကိုင်းရဒေသတွေမှာမီးရှို့တာမပြတ်သေးပါဘူးကျွန်တော်အခုဒီအင်တာဗျူးမဖြေခင်မှာပဲစကိုင်းရရွာတရာကိုမီးရှို့နေတာပါဒီအတွက်ကိုလည်းကျွန်တော်တို့ဘယ်လိုကူညီနိုင်မလဲဆိုတာတိုင်ပင်နေတဲ့အချိန်ကာလလည်းဖြစ်တယ်ပေါ့လေအဲဆိုတော့ဒီလိုမျိုးအကြမ်းဖက်မှုတွေစတိုက်ကြားနေရတယ်ဒီလိုမျိုးလုပ်ငန်းဆောင်တာတွေပဲစတိုက်ကြားနေရတဲ့အချိန်မှာရွေးကောက်ပွဲဆိုတဲ့အကြောင်းကိုကြားတာကျွန်တော်တို့ဟိုတော်တော်လေးကိုကြည့်စရာကောင်းပါတယ်ဒါနောက်ပြောလို့စစ်တပ်ကစူးစမ်းနေတယ်ဆိုတဲ့ဟာပေါ်မှာအမြင်မှားကြဖို့အတွက်လက်ရှိအခြေအနေကိုကျွန်တော်ပြောပြချင်တာဖြစ်ပါတယ်ဒုတိယတစ်ပိုင်းကကြတော့သူတို့ကခုနပြောလို့ပေါ့ဗျာနိုင်သွားတယ်ဆိုလို့ရှိရင်တော့နိုင်တဲ့ပါတီအားနာအနေမဲ့ပေါ့အဲ့ဒီကိစ္စအတွက်ကတော့ကျွန်တော်ထင်ပါတယ်ဟိုဒီနိုင်ငံမှာရွေးကောက်ပွဲကျင်းပတာအခုမှမဟုတ်ဘူးလေနော်ကျွန်တော်လွတ်လပ်ရပြီတဲ့အနေထားတည်းရက်ကိုပြန်ကြည့်လိုက်မယ်ဆိုရင်ဒီစကားကဘယ်လောက်ထိယုံကြည်တယ်မှုရှိတယ်ဘယ်လောက်ထိယုံကြည်လို့ရနိုင်မယ်ဥပမာဘယ်လောက်ထိကျွန်တော်တို့ပူးပေါင်းသင့်တယ်ဆိုတဲ့အနေထားအတွက်ကတော့ကျွန်တော်ထင်ပါတယ်ထဲ့တော်စဉ်းစားစရာမလိုတဲ့အနေထားတစ်ခုပါပဲဒါသူတို့တစ်ခါမှမလုပ်ခဲ့ဘူးလေအလုပ်ပါဘာဖြစ်လို့လဲဆိုတော့လက်ရှိဒီ NLD ပေါ့ဗျာဖြီသူတွေအပေးဖြီသူတွေအပေးတယ်မဲထည့်ခဲ့တဲ့ NLD အစိုးရတက်ခဲ့တဲ့နှစ်နှစ်မှာတော့သူတို့ကိုလုံးဝဖယ်ထုတ်လို့မရအောင်လို့2007ကိုသူတို့စိတ်တိုင်းကြကြီးဆွဲခဲ့တာအခုအဲ့အနေမှာတဆင့်ဒီအာဏာယူတွေဒီအကြမ်းဖက်ဖက်ဆစ်စစ်တပ်ကနိုင်ငံတကာနိုင်ငံလုံးအပိုင်သိမ်းခြင်းနဲ့ကြိုက်တယ်လို့ချဲ့လှဲ့ခြင်းနဲ့ဒါတော့သူတို့ချေလဲမှုရာခိုင်နှုန်းကပြီးခဲ့တဲ့အစိုးရလက်ထက်မှာစိုးရသည်တကယ်ရုပ်သရုပ်ပမာဂျားတွေကနေပြီးတော့လှုပ်ရှားခဲ့ရတာပါဒီဂျားတွေမှာတော့မကျင်နဲ့နိုင်မယ်လေသူတို့ကထပ်တက်ပြီးတော့မှနိုင်ငံတကာနိုင်ငံလုံးကိုချေလဲမှုကြိုးစားတယ်ဒီလိုမျိုးလောက်ရက်တွေကိုထင်းထင်းရှားရှားပြနေတယ်တနိုင်ငံလုံးမှာတည်တဲ့လူကတိုင်ငန်းနဲ့ကပ်နေပြီအဲထွက်ပြေးနေရတဲ့ဟိုဒုက္ခတွေကတိုင်ငန်းနဲ့ကျော်သွားပြီအဲဆိုတော့ဒီလိုမျိုးဂျားတွေမှာသူတို့ကနိုင်ငံပါတီကိုအာဏာပြန်လွှဲမယ်ဆိုတဲ့ကိစ္စကကျွန်တော်ထင်ပါတယ်ဟာသာတပုတ်လို့တော့ကြီးစရာမကောင်းတဲ့ယုတ်တိမတန်တဲ့ပြက်လုံးတစ်ခုလို့ပဲကျွန်တော်တို့သုံးသပ်ချင်ပါတယ်။ဘာမှလည်းယုတ်ကြည်စရာမရှိတော့ဘာမှလည်းအချင်းချင်းမရှိတဲ့ပေါ့ပေါ့ပဲပဲစကလုံးတစ်ခုလို့ပဲပြောချင်ပါတယ်ဗျ။နောက်ဆုံးခက်တိုတိုတစ်ခုနဲ့ကျွန်တော်အဆုံးသတ်လိုက်ချင်ပါတယ်။ဟလာဒီအခုဟလာဒီမြေပြင်တပိတ်စစ်ကြောင်းမြေပြင်တပိတ်တိုက်ပွဲဝင်နေတဲ့ဟလာစစ်ကြောင်းတွေရဲ့လက်ရှိအခြေအနေကရောဘယ်လိုရှိပါလဲခင်ဗျာ။ဆရာအချင်းချုပ်ပြီးပြောပြပေးပါခင်ဗျာ။ဟုတ်ကဲ့စစ်ကြောင်းนี่ပေါ့လက်ရှိတပိတ်တည်းစစ်ကြောင်းမှာကျွန်တော်တို့အပိုင်းသုံးပိုင်းပေါ့ဗျာပထမတစ်ပိုင်းကတော့စိတ်ပိုင်းဖျက်မှုပေါ့ဒီစိတ်ပိုင်းဖျက်မှုမှာတော့ကျွန်တော်တို့ဘာမှပြောင်းလဲမှုမရှိပါဘူးတသားတည်းပဲအခုချိန်ထိကျွန်တော်စူးစမ်းနေတယ်ဒုတိယတစ်ပိုင်းကကျတော့ဘာလဲဆိုတော့ဖြူဟာပေါ်ဆောင်မှုပေါ့ဖြူဟာပေါ်ဆောင်မှုပိုင်းမှာလည်းကျွန်တော်တို့မျိုးပြတို့ကြေးလက်တို့စသဖြင့်နေမီဒေတာပေါ်မူတည်ပြီးတော့ကွဲပြားမှုပေါ်မှာတေချာပေါ်ဆောင်နေတယ်ဒါပေမဲ့နောက်ဆုံးတစ်ခုကအကောင့်ထဲပေါ်လာမှုပေါ့အကောင့်ထဲပေါ်လာမှုအပိုင်းမှာတော့ကျွန်တော်တို့လုတ်ပိုင်ခွင့်ရတဲ့အတိုင်းတာပေါ့ဗျာဥပမာရန်ကုန်လိုနေရာမျိုးထဲမှာတော့လူအုပ်ကြီးနဲ့တပိတ်ထွက်ဖို့ဆိုတော့အခက်အခဲရှိတာပေါ့အဲ့ဆိုတော့ဒီလိုမျိုးလုတ်ပိုင်ခွင့်အတိုင်းတာပေါ်မှာမူတည်ပြီးတော့မှာကျွန်တော်တို့နိုင်တဲ့ဘက်ကတော့တောက်လျှောက်ပါဝင်နေတယ်ဥပမာစကိုင်းလိုနေရာမျိုးတွေမှာဆိုလို့ရှိရင်တော့ကျွန်တော်တို့လူအုပ်ကြီးရဲ့ပါဝင်မှုကိုတွေ့ရမှာပါဒါကျွန်တော်တို့ဒီအထွေထွေတပိတ်ပေါ်ဆက်ညီနိုင်ရေးအင်အားစုရဲ့ Facebook page မှာလည်းကျွန်တော်တို့နေ့တိုင်းလိုလိုထုတ်ပြန်နေတဲ့ကိစ္စတွေဖြစ်တယ်ပေါ့လေအဲ့တော့ကြောင့်မလို့တပိတ်အင်အားစုရဲ့အခြေအနေကိုကျွန်တော်အချင်းချုပ်ပြောရမယ်ဆိုလို့ရှင်ကျွန်တော်တို့ရဲ့စိတ်ပိုင်းဖြတ်မှုဗျူဟာအရသုံးသပ်စဉ်းစားမှုတွေအကောင့်ထဲပုံမှုတွေကကျွန်တော်တို့အားနည်းမှုတစ်ချက်မှမရှိပါဘူးတူဝင်မှုတစ်ချက်မှမရှိပါဘူးဒါပေမဲ့အကောင့်ထဲပုံမှုပိုင်းမှာမြေပြင်မှာပေါ်ပေါက်လာမှုအပိုင်းတွေမှာတော့ကိုယ့်ရဲ့ပိုင်ဆိုးတဲ့နေပြီးကိုယ့်ရဲ့လုံခြုံရေးတွေပေါ်မှာမူတည်ပြီးတော့မှအရင်နှစ်တည်းနဲ့ကြောင်းလဲမှုတွေအားနည်းတယ်လို့ထင်ရမှုတွေတော့ရှိကောင်းရှိနေနိုင်ပါတယ်ဒီအတွက်ကိုလည်းကျွန်တော်တို့ကတော်လန်ရေးအတွက်ကို save လုပ်ပြီးတော့မှစူးစမ်းနေရတဲ့ပုံရိပ်တွေလို့ပြည်သူတွေကိုနားလည်စေချင်တယ်ဒီကြားထဲကနေခက်ခက်ခဲခဲဖြစ်လာတဲ့တပိတ်ပွဲတွေအားလုံးတိုင်းမှာပြည်သူတွေကိုအပြည့်အဝပူးပေါင်းပါဝင်စေချင်ပါတယ်နိုင်ငံဥဆောင်အဖွဲ့အစည်းတွေကိုလည်းအပြည့်အဝပူးပေါင်းထောက်ခံစေချင်ပါတယ်ဒါလေးကိုတော့ကျွန်တော်တပိတ်ကဏ္ဍအနေနဲ့အချင်းချုပ်ပြောလိုပါတယ်ခင်ဗျဟုတ်ကဲ့ဆရာဒေါက်တာလွမ်းဝေရဲ့အခုလိုအင်တာဗျူးပေးတဲ့အတွက်ဆရာကျေးဇူးအထူးတင်ပါတယ်ခင်ဗျာဟုတ်ကဲ့ပါကျေးဇူးတင်ပါတယ်ကျွန်တော်တို့ဒီအထွေသပိတ်ပေါင်းဆက်ညီနိုင်ရေးအားစုထဲမှာကျွန်တော်အခုလိုပါဝင်ဆောင်ရွက်ရင်ထဲမှာဒီလိုမျိုးဖြေချခွင့်ရတဲ့အတွက်လည်းအထူးပဲကျေးဇူးတင်ပါတယ်ဒါကတော့ဒေါက်တာလွမ်းဝင်နဲ့ဆက်သွယ်မေးမြန်းချက်ကိုနားဆင်ခဲ့ကြတာဖြစ်ပါတယ်။စောင့်မျှော်အားပေးခဲ့ကြတဲ့ပြည်သက်တယောက်ချင်းစီကိုကျေးဇူးအထူးတင်ပါတယ်ခင်ဗျာ။ဆရာနာရှင်ကက်ဘေးကနေအမြန်ဆုံးကင်းဝေးနိုင်ကြပါစေ။ကျွန်တော်နောက်နောက်ပါခင်ဗျာ။